အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်အိမ်တော်စကားမှာရန်လေးဖြစ်ပြီးရှူတင်မှာခိုးအိမ်နေတဲ့ထက်တဲ့ထုံကိုစေးကြီးကြီးဝိုင်းထုတ်ခဲ့တယ်ရတနာပုံနဲ့ကြော်ထက်အောင်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခုလရှိမဟာယုတ်တန်လိုင်းမှာထုံရင်ပြသနေတဲ့အိနောင်ဇလန်တွေကတော့ပရိသတ်ရဲ့စောက်ကြည့်အားပေးမှုနဲ့ပေါင်းမြေမှုတွေညစွာရရှိနေတာပဲဖြစ်ပါတယ်။အိနောင်ရင်းနဲ့ပတ်သက်ပြီးဖြစ်လေဖြစ်တာရှိတဲ့ပြိပခတွေကိုအခြေခံရိုက်ကူးထားတဲ့ဇလန်တွေဟာတာဝန်တရုတ်ဆောင်ကြတဲ့တရုတ်ဆောင်တွေကြောင့်လည်းပို့ပြီးကြည့်ကောင်းလို့လာခဲ့တာပဲဖြစ်ပါတယ်။ဇလန်တွေမှာသာပြဒနာတွေအရှုပ်ချင်းတွေညစွာဖြစ်နေပေမဲ့ဖန်သားပြင်းနောက်ွယ်မှာတော့တရုတ်ဆောင်တွေဟာတယောက်နဲ့တယောက်ချစ်ချစ်ခင်ခင်ပျော့ပျော့ရှင်းရှင်းရှိကြတာကိုတွေ့ရပါတယ်။ဒီကနေ့မှလည်းပညာဖုံပြေကရှူတင်မှာပင်ပန်းလုံလုံအေးပျော်နေတဲ့ထထထုံကိုတီတီကအော်ရအတွက်ရံဖြစ်ပြီးမောလို့ခိုးအေးဒီခန်းမနှက်ပြန်ဆက်လောင်းပြီးဆက်ပြီးအားပေးရမယ်နော်ဆိုပြီးစေကြီးကြီးထိုးလာခဲ့တာပဲဖြစ်ပါတယ်နော်။အင်းအောင်စကားမှရံနေဖြစ်ပြီးရှူတင်မှာခိုးအေးနေတဲ့ထထထုံကိုယတနာကိုကြောထအောင်ပညာဖုံပြေနဲ့မိတို့ခိုင်တို့ကတပုံခိုးရိုက်ပြီးစီးထုတ်ခဲ့ကြတာပဲဖြစ်ပါတယ်။ပရိသတ်ကြီးလည်းအင်းတော်ဇကားကတရုတ်ဆောင်ရဲ့ပျော်ရွှင်စရာပွင့်ရည်လေးတွေကိုကြည့်ပြီးသဘောကျနေမယ်လို့ထင်ပါတယ်ခင်ဗျာ။